စစ်ကောင်စီဘက်ကအားသာကြတာကျွန်တော်တို့တိုက်စစ်ဖွင့်တာဗာနဲ့ဖွင့်တာတော့ဆိုကျွန်တော်မြေပြင်စစ်ကြောင်းတွေနဲ့စစ်ကြောင်းတွေထိုးတယ်စစ်ကြောင်းတစ်ခါလေးဒီကြောင်းနဲ့မဟုတ်ဘူးပြကျွန်တော်တို့ဘက်ကိုစစ်ကြောင်းထိုးရင်3ကြောင်း4ကြောင်း5ကြောင်းတော့ဒီထိုးတယ်စစ်ကြောင်းတွေစစ်ကြောင်းတီးတီးထိုးပြီးသားပြီဆိုရင်ကျွန်တော်တို့နောက်ဆုံးသူတို့ဘက်ကအသေးကြီးအပြောက်အဆုံးများလာဆိုကျွန်တော်တို့4ကြောင်းတွေနဲ့တိုက်ခိုက်လာရပြတိုက်ခဲ့တဲ့အချိန်မှာကျွန်တော်တို့ဘက်ကအကြာဆုံးများလာရှိပါတယ်ပြဘာဖြစ်လို့လဲဆိုတော့ကျွန်တော်4ကြောင်းကပြစ်တဲ့အချိန်မှာကျွန်တော်တို့ဘက်ကတခါတလေကိုမြင့်ကြီးဖြစ်တဲ့တာမျိုးကြီးဂျုံခဲရတယ်တခါတလေကြရင်လည်းကျွန်တော်အိမ်နေကြရတာမှာအိမ်နေဝင်ပြစ်တဲ့အချိန်မှာလည်းနေကြီးစားထိမှန်တာမျိုးတွေခုနောက်ပိုင်းကသူအများသောအဖြစ်သူတို့ဟိုနေမြေဒေတာတွေမှာစစ်ကြောင်းလုံးဝထိုးမြဲနေရတဲ့ဒေတာမှာကျွန်တော်လေးမြနှက်စည်းနဲ့တော့တော့ဟိုသုံးစည်းနဲ့တော့ကောင်းလာပြီးတော့ဟိုပြည်တာတွေလူချတာမျိုးတွေလောက်လာတယ်ဘယ်လိုခုခံလဲဆိုတော့ကျွန်တော်အနေနဲ့ကတော့အခုနောက်ပိုင်းကဆိုတော့ဒီလက်ရှိဟိုတနတ်တွေနဲ့ဟိုမောင်းပြန်တွေလက်လုံးတွေနဲ့ဟိုပြန်လေခုခံရတဲ့အနေထားတွေတော့ရှိတယ်ဂျက်ဖိုက်တာလို့ခေါ်တဲ့တိုက်လေနေ MI 35 MI 70လို့ခေါ်တဲ့တိုက်ခိုက်ရဲနေဟာဒီလမ်းရှိမှတက်လာနိုင်သလိုဝင်းရှိမှလည်းဆင်းနိုင်တဲ့စက်တဲ့ရင်တွေပဲဖြစ်ပါတယ်ကျွန်တော်တို့တောင်တိုင်းအဖွဲ့အစည်းတွေနဲ့ရေပြင်ထိုးစစ်မှာဒီပြည်ပြင်ဆောင်ရွက်နိုင်မယ်ဆိုရင်ရဲနေတိုက်လေနေကိုကျွန်တော်တို့ခြေဖက်ပြစ်နိုင်မှာပဲဖြစ်ပါအညီအစိုးရကိုကျွန်တော်တို့အနေနဲ့ကြံပြလိုတာကတော့ဒေါ်လာနေတဲ့အဖွဲ့အစည်းတွေကိုလက်လက်ခဲပြည်သူကတက်စင်ပေးဖို့ပေးပါလို့ပဲကြံပြတောင်းဆိုလိုပါတယ်ပေါ်ပါလားဒီကလေးတို့ကျွန်တော်တို့လေရင်ပြည်လက်နက်တွေကိုမိဘပြည်သူတွေနဲ့ပါဝင်လူတန်းမှုနဲ့ကျွန်တော်လေရင်ပြည်လက်နက်တွေရရှိမယ်ဆိုရင်ဘယ်လောက်ကြီးတိကျွန်တော်တို့တော်လိုင်းရအောင်မြင်နိုင်မလဲဆိုရင်ကျွန်တော်တို့ပေးကြပါတယ်ကျွန်တော်တို့ပြည်သူတော်လည်းဒီအောင်မြင်မှုအတွက်90%လောက်ထိရောက်တော့ပါပြီဗျ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီစစ်ကောင်စီရဲ့လာသမျဟိုအဓိက၄ချောင်းကိုကျွန်တော်ကကုန်းချောင်းမှာကျတော့ကျွန်တော်ရဲ့ဒီရဲဘော်ရဲဘက်တွေနဲ့ဒီကျွန်တော်တို့မဟာမိတ်အများစုကကျွန်တော်ရေပြင်စစ်ချောင်းတွေကိုမိုင်းနေနဲ့ကျွန်တော်ဖျက်တော့နိုင်ရတယ်ရှေ့တက်တွေနဲ့ဖျက်တော့နိုင်တယ်ကျွန်တော်တို့ဒီလက်နက်ခဲရန်ဟိုသူပြစ်ကိုပြစ်ပေါ့လက်နဲ့ခံရနေကျွန်တော်တို့ပြစ်ပြီးပြစ်ခတ်တိုက်ခိုက်နိုင်တယ်ဒါပေမဲ့ကျွန်တော်တို့မှ၄ချောင်းအတွက်လိုအပ်တယ်ကျွန်တော်တို့၄ချောင်းမရှိတဲ့ကျွန်တော်တို့မှအော်စုပ်ကြည့်ရတာမျိုးတွေရှိတယ်ကျွန်တော်တို့တချို့ကရွာရီဆိုရင်မီးရှို့ခံအောင်ကျွန်တော်တို့တွေမီးရှို့ခံခဲ့ရတဲ့အခြေအနေမျိုးတွေရှိတယ်ပြည်သူတွေတော်တော်မကောက်ပြီးနိုင်ခဲ့တဲ့အရာမျိုးတွေလည်းအများကြီးရှိတယ်ပေါ့အဲ့ကြတော့ကျွန်တော်၄ချောင်းမြစ်ကိုရသလိုရတယ်အဲ့၄ချောင်းမြစ်တရမယ်ဆိုရင်ကျွန်တော်တို့ဒီဒေါ်လာကြီးရဆိုရင်69ရာခိုင်နှုန်းဒါမှမဟုတ်90ရာခိုင်နှုန်းတော့ဒါတော့ online နေပါပြီဗျဟုတ်ကျွန်တော်တို့ဆိုတာလက်တွေပဲအလုံးလုံးတာကျွန်တော်တို့ဆိုတာကဒီဘာမှမျှော်လင့်ချက်မရှိဘူးကျွန်တော်တို့မျှော်လင့်တာကဒီစကားစစ်အာဏာစနစ်ကြာဆုံးဖို့ပဲကျွန်တော်တို့အလုံးလုံးနေရာအတွက်ကကျွန်တော်တို့ချိန်မှရှိလေဒရင်ပြည်လက်နက်ရှိလေပို့ပြီးတော့ထိရောက်လေပို့ပြီးတော့ညံဆန်လေပို့ပြီးတော့စကားစကြာဆုံးမှုတွေညားလာလေ